စစ်တပ်ဒီဘယ်တော့အခြေအနေမှာ Ranger တွေပေါ်မှာမကောင်းခဲ့ဘူး။ကောင်းဖို့လည်းမရှိဘူး။အခုလည်းမကောင်းဘူး။အဲ့တော့အာဒီရခိုင်တွေပေါ်မှာလည်းသူတို့မကောင်းဘူး။ရခိုင်နဲ့ရိုဟင်ဂျာလူမျိုးစုနှစ်ခုကြားကနလန်ထူကာဇာပေါင်းစည်းမှုတွေပြည့်ပြည့်ပြီးလူမျိုးရေးအခြေခံတဲ့ပြိပခ္ခတွေစီကိုတွန်းပို့နေတဲ့အခြေအနေတချို့ရခိုင်ပြည်နယ်မှာဖြစ်ပေါ်နေပါတယ်။စစ်ရေးရရင်းနှီးနေတဲ့စစ်ကောင်စီဟာစစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းလိုက်ပြီးတဲ့နောက်မှာရခိုင်ပြည်နယ်ကရိုဟင်ဂျာတွေကိုစစ်တနန်းပေးပြီးရှေ့တန်းစစ်မျက်နှာမှာပါအုံချနေတဲ့အထောက်အထားတွေထွက်ပေါ်လာခဲ့ပါတယ်။အခုဆိုရင်ရခိုင်ပြည်နယ်မြောက်ပိုင်းဘူးတိရောင်မြို့နယ်ကလူနေအိမ်တွေကိုမီးရှို့ဖျက်ဆီးမှုမှာစစ်ကောင်စီစစ်သားတွေနဲ့ရဲတပ်စစ်တနန်းပေးထားတဲ့ရိုဟင်ဂျာတွေပါဝင်တယ်လို့သိရပါတယ်။တစ်ဖက်မှာလည်းရခိုင်လူမှုကိုစားပြုလက်နက်ကင်တပ်ဖွဲ့ AA ဟာရိုဟင်ဂျာအပေါ်လူခွင့်ရချိုးဖောက်မှုတချို့ကျူးလွန်မှုတွေရှိနေတယ်ဆိုတဲ့စွပ်စွဲချက်တွေလည်းပေါ်ထွက်နေပါတယ်။ဒီလိုအချိန်တွေမှာရိုဟင်ဂျာလူအုပ်စုလိုက်လမ်းမထွက်လာပြီးအေးဆန့်ကျင်ဆန္ဒပြမှုတွေရဲ့နောက်ွယ်ကကြိုးကင်သူဟာအာနာသိန်းစစ်တပ်သားဖြစ်တယ်လို့ရခိုင်ကောရိုဟင်ဂျာအတိုင်းဝိုင်းကပါနားလည်လက်ခံထားကြပါတယ်။ဒီဖြစ်ရပ်တွေအားလုံးရဲ့တရားခဏ်ဟာမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်သားဖြစ်ပြီးနှစ်ပေါင်းများစွာဖိနှိပ်လာတဲ့ရိုဟင်ဂျာတွေကိုနိုင်ငံရေးစစ်ရေးအရအုံချတာဟာလူမျိုးရုံးတပ်ဖြတ်မှုတွေဆက်လက်ကျူးလွန်ဖို့လှုံ့ဆော်နေတာဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရရဲ့လူခွင့်ဆိုင်ရာဒုဝန်ကြီးကပြောပါရယ်။ရခိုင်ပြည်နယ်အထူးသဖြင့်ဘူးတိတော်မောင်တော်ကလက်ရှိအခြေအနေတွေကဘလောက်ဆိုးရင်စရာရှိပါလဲဒီအခြေအနေတွေကိုရခိုင်တွင်နဲ့ရိုဟင်ဂျာတွေကတော့ဘလို့တုံ့ပြန်နေမှာလဲအမျိုးသားညီညွတ်ရေးအစိုးရရဲ့လူခွင့်ဆိုင်ရာဒုဝန်ကြီးဦးအောင်ကျော်မိုးကိုဆက်သွယ်မေးမြန်းထားပါရခင်ဗျာရခိုင်ပြည်နယ်ပေါ့နော်ရခိုင်ပြည်နယ်မြောက်ပိုင်းအထူးသဖြင့်ဘူးတိတော်မောင်တော်ကအခြေအနေတွေနဲ့ပတ်သက်လို့ဒီအကဲခတ်တွေကပြောနေတာဒီလူမျိုးရေးနဲ့ပတ်သက်ပြီးတော့မှတကြောပြန်ပေါက်ကွဲဒီပြိပက္ခတွေဖြစ်လာမလားဆိုပြီးတော့ဟိုပြောဆိုမှုတွေရှိတယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီဘူးတိတော်မောင်တော်အခြေအနေတွေနဲ့ပတ်သက်လို့ဟိုဘာတွေများသိထားလဲခင်ဗျာတတလောဘူးတိတော်ရဲ့အခြေအနေကတော့ဟိုကိုရခိုင်ပြည်နယ်ထဲမှာတော့အဆိုးအဝါဆုံးအခြေအနေလို့ပြောလို့ရတာပေါ့စစ်ကောင်စီကကျတော့ဒီနလပိုင်းကနေစပြီးတော့အခုချိန်ထိဒီစစ်သားတွေအထင်အရမှာဆူဆောင်းမှုလုပ်ငန်းစဉ်တွေစတင်ဆောင်ရွက်တဲ့နေရာမှာရိုဟင်ဂျာတွေပေါ်မှာသွားပြီးတည်ရောက်မှုတွေအများကြီးရှိနိုင်နေပေါ့နော်အဲကျွန်တော်တို့တခြားသောဒီသတင်းရင်းမြစ်တွေအဲတရှုသောမီဒီယာတွေကလည်းပေါ်ပြတဲ့ဟာတွေရှိရပေါ့တခြားသောဒီအဲဒီရိုဟင်ဂျာအာလက်နက်ကင်အဖွဲ့အစည်းတချို့ကလည်းအဲစစ်တပ်နဲ့ပူးပေါင်းပါဝင်ဆောင်ရွက်နေတယ်ဆိုတော့ဟိုသတင်းချက်လက်တွေလည်းကျွန်တော်တို့ရထားတာရှိတယ်ပေါ့ဆိုတော့ဒီလိုအခြေအနေတွေကအကုနလန်ထူကာဇာဒီ2019-2020မှာဖြစ်ခဲ့တဲ့ဖြစ်ဖြစ်ကနေနလန်ထူကာဇာလူမျိုးစုနှစ်စုကြာမှာဖြစ်နေတဲ့အဲဒီအာတူတက်နေတဲ့ဒီလူဒီငញ្ញန်းစွာတူရှင်တွေနေထိုင်မှုလူမှုသာဇာတာဖြစ်မှုတွေပေါ်မှာများစွာတက်ရောက်မှုတွေရှိနိုင်တယ်ပေါ့ဆိုတော့ဒီစစ်ကောင်စီရဲ့အဓိကရည်ချက်ကတော့နကူရှိတဲ့ဒီစီလိုမှုအာနလန်ထူကာဇာပေါ့ခုနကပေါ့နော်ဒီပေါင်းစည်းမှုကိုကိုပြုတ်ဖြစ်နိုင်ရင်သူတို့တနိုင်ငံရေးအကျိုးမြတ်ဖြစ်တယ်လို့စိတ်ရည်တက်လဲအကျိုးမြတ်ဖြစ်တယ်။အဲ့ဒီဟာကိုဒီလိုအဲမရှုံမလားရှုံနေနေတဲ့ခြေနေမှာသူ့အတွက်ထွက်ပေါက်ကဒီလူမျိုးရေးဘာသာရေးကိုတင်တယ်ဆောင်းတဲ့ပဋိပက္ခကိုဖန်တီးပေးလိုက်ရင်လူတွေဟာအဲ့ဒီဟာအာယုံကိုအဲ့ဒီဘက်ကိုသွားလိုက်ပြီးတော့အဲ့ဒီဟာတွေနဲ့အလုရှုံနေပြီးတော့တကယ်သူတို့ကိုတိုက်ခိုက်တဲ့ဟာတွေလုံနိုင်မှာမဟုတ်ဘူးလို့တွတ်ချက်ထားပုံကြရတယ်ပေါ့။အဲဒီဟာကတော့ဟိုတကယ်ဟိုကျွန်တော်တို့အဟိုအဓိကအာယုံဆွေးအဆက်ရမယ့်ကိစ္စလည်းဖြစ်သလိုနှစ်ဦးနှစ်ဖက်မှာရှိတဲ့ခေါင်းဆောင်တွေနဲ့နိုင်ငံရေးအမြောင်မြင်ရှိအဲဒီအဓိကຫນွေဦးတော်လင်ရေးကိုအာဒီအောင်မြင်အောင်အရှိန်ဝင်မြင့်ပြီးလုပ်တဲ့နေရာမှာလည်းဒါအမတန်အရေးပါတယ်ပေါ့နော်အဲ့ဒီအတွက်နိုင်ငံရေးအမြောင်မြင်ရှိမှုနောက်ပြီးတော့ဒီစုပေါင်းအာရင်ကိုအသုံးချပြီးတော့ဒီလူမျိုးစုတိတိပေါ်မှာကျိုးလွန်ခဲ့တဲ့ဒီစစ်တပ်ကိုအဲကျွန်တော်တို့ကအဖြစ်ပြေအရေးယူနိုင်ဖို့ဒီဆရာနာရှင်မြေပြချေမိုးရေးတနိုင်ငံလုံးတန်းတားမှာလုပ်နေတဲ့နေရာမှာရခိုင်ပြည်နယ်မှာလည်းအဲစူပေါင်းအားကိုအသုံးပြုပြီးတော့ရှင်မှုမြင့်ပြီးလုပ်ဖို့လိုတယ်ဆိုတဲ့ဟာကိုပြောချင်တယ်ဟုတ်ကဲ့ခင်ဗျနောက်တစ်ခုကတော့ဒီတလောမှာဆိုရင်ဒီရိုဟင်ဂျာတွေအုပ်စုလိုက်တခါတည်းမှာပဲလမ်းပေါ်ထွက်ဆန္ဒပြတဲ့အခြေအနေတွေခက်ဆိတ်ဆိတ်တွေ့တာပဲဒီအခြေအနေတွေကရောဒီသူတို့တွေကဒီအကြက်ကင်ပြီးတော့ဒီဆန္ဒပြဖို့အတွက်ပေါ့နော်အကြက်ကင်ဖျားပေးခံရသလားဘလို့အခြေအနေတွေရှိလဲခင်ဗျအဲ့ဒါကျွန်တော်တို့
ကိုဆက်သွေးပြီးပြောတော့ကတော့အကြက်ကင်ဓာတ်တွေကတော့အများစုကတော့အကြက်ကင်ဓာတ်တွေပေါ့ဒီစံတပြတဲ့လူအုပ်စုတွေကိုကြည့်မယ်ဆိုလို့ရှိရင်ကလေးတဲ့ငယ်တွေ9နှစ်အောက်တွေစသဖြင့်ပေါ့အရွယ်မရောက်သေးတဲ့ကလေးတဲ့ငယ်တွေလည်းပါတယ်အဲ့တော့ရိုဟင်ဂျာတွေကကာလကြာရှည်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ကိုပိတ်ပင်တားခံရတဲ့လူမျိုးစုတစုဖြစ်တယ်ရုတ်တရက်ကြီးထပြီးတော့ဒီလူစံတပြတယ်ဆိုတာသွေးယူသားယူဖြစ်လာစရာအကြောင်းမရှိဘူးဆိုတဲ့ဟာကဟိုယုတ်တိဆန်ဆန်စဉ်းစားတတ်တဲ့ဘသူမစုမြင်တတ်တယ်ဗောလေအဲ့တော့ဒေလီလောက်လက်ချင်းအချင်းဒီရိုဟင်ဂျာတွေအပေါ်မှာပြည်သူလူတွေရဲ့စာနာမှုတွေဒီလက်ခံလာမှုတွေပတ်ပတ်ပောင်းလဲသူတို့တပြိုင်တည်းမှာလောက်ရရောက်တယ်လို့တစ်ဖက်ကလည်းဒီခုနကဘာသာရေးလူမျိုးကြီးကိုတန်တန်ဆောင်တဲ့ဒီပခောက်ကိုလည်းဖန်တီးပေးနိုင်ရရောက်မယ်ဗောသူတို့ကတစ်ချက်ခေါက်နှစ်ချက်ပြော့ဖြတ်ပုံစံမျိုးနဲ့လောက်တာဖြစ်တယ်ချုံငုံမေးပြောရင်တော့ဒီလူဖြစ်ရက်တွေအားလုံးရဲ့တရားခံသည်စစ်ကောင်စီသားဖြစ်တယ်ပေါ့နော်အဲ့တော့စစ်ကောင်စီကဒီလူအားနည်းနေတဲ့ဒီနှစ်ပေါင်း80ကျော်ဖြစ်နေလာတဲ့ဒီလာခဲ့တဲ့လူမျိုးစုတစုကိုအကြက်ခံပြီးဒီလူလုပ်တယ်နိုင်ငံရေးကတုံ့ချတယ်စစ်ရေးကတုံ့ချတယ်ဆိုတာကသူတို့ကမပြီးသက်သေးတဲ့လူမျိုးစုတပ်ဖြတ်မှုကိုဆက်လက်ကျူးလွန်ဖို့အတွက်ကတော့ဟိုကျုပ်လှုပ်ဆောင်နေတာဖြစ်တယ်လို့မြင်တယ်ဒီစိုးရိမ်ရတဲ့အခြေအနေကိုဒီစစ်တပ်အနေနဲ့ကဒါတကြောပြန်လူမျိုးရုံးတပ်ဖြတ်မှုအတွက်ဖန်တီးနေတယ်ဆိုတော့အသုံးသက်ချက်တွေလည်းရှိတယ်လေဆိုတော့အနှစ်ချုပ်အနေနဲ့ဟိုဆရာတို့ရောဒါနဲ့ပတ်သက်လို့ဘာများပြောချင်လဲခင်ဗျဟုတ်ကဲ့60နှစ်အာဏာသိမ်းကလေးကရင်ဂျာတွေပေါ်မှာဒီလူမဆန်တဲ့ဒီလုံရက်တွေဖိနှိပ်ချုပ်ချင်မှုတွေလုံလာကဒီစစ်တပ်ပဲဖြစ်တယ်အဲ့တော့စစ်တပ်ဒီဘယ်တော့ချိန်နေမှာရင်ဂျာတွေပေါ်မှာမကောင်းခဲ့ဘူးကောင်းဖို့လည်းမရှိဘူးအခုလည်းမကောင်းဘူးအဲ့တော့ဒီရခိုင်တွေပေါ်မှာလည်းသူတို့မကောင်းဘူးအဲ့ဆိုတော့ရင်ဂျာတွေအနေနဲ့စစ်တပ်ဘက်ကဘာမှမျှော်လင့်စရာအကြောင်းမရှိတယ်လို့လက်တလောစစ်တပ်နဲ့ပူးပေါင်းနေတဲ့ရင်ဂျာတွေကလည်းရင်ဂျာအားလုံးကိုပူဇော်မပြုဘူးဆိုတဲ့ဟာအခုပြောချင်တယ်ဒီစစ်တပ်ခေါင်းဆောင်ကိုယ်တိုင်ဒီအကြမ်းဖက်ဒီမင်းအောင်လိုင်ကလည်းအလားတူတန်တူတဲ့ဒီမပြည့်သက်သေးတဲ့ဒါလုပ်ငန်းဆောင်တာတွေဆက်လက်ဆောင်ရနေတယ်ဆိုတဲ့ပုံစံမျိုးနဲ့2019မှာတော်သွားခဲ့တာရှိတယ်အဲ့တော့လက်တလောဖြစ်ပေါ်နေတဲ့ဟာတွေကသူတို့မတက်ပင်နဲ့ဒီပေါ့ဟိုမှာရှေ့တန်းလွတ်တာတို့ပါလို့ရှိရင်ဘာမှဒီတပတ်လောက်သင်တန်းပေးပြီးတော့စစ်ယူနီဖောင်းပေးလိုက်တာနဲ့လူတယောက်ကစစ်တိုက်နေတာမဟုတ်ဘူးနော်အဲ့တော့လူရောက်တရာလောက်ကိုကိုကတက်စရာမလိုဘဲနဲ့အလူလျောက်တက်ဖြတ်ပြီးသားဖြစ်သွားတယ်ဆိုလို့ရှိရင်ဒါသူတို့မပြီးသက်သေးတဲ့ဟာတွေကိုလည်းတပြိုင်တည်းမှာဆောင်ရွက်နေနိုင်တဲ့အနေအထားရှိတယ်ဆိုတော့ဒါကတော့ဒါရိုဟင်ဂျာတွေဘက်ကပေါ့နော်ဆိုတော့ရခိုင်တွေဘက်ကလည်းခုနကဟိုရိုဟင်ဂျာတွေကိုကျူးလွန်ကြတယ်လို့ရခိုင်တွေပေါ်မှာလည်းခုဒီ2018ကနေစပြီးတော့ပုံမှုဆိုးရတဲ့ခြေနေလေးဒါ IDP တွေလည်းအများကြီးရှိပါတယ်သူတို့ပေါ်မှာလည်းစစ်တပ်ကမကောင်းဘူးအဲ့တော့ဒီမကောင်းတဲ့စစ်တပ်ကိုကျွန်တော်တို့ကဒီမက်မောစရာဖတ်တွေ့စရာဘာအကြောင်းမှမရှိဘူးအဲ့တော့ကျွန်တော်တို့ဒီကျူးလွန်ခံရတဲ့လူမျိုးစုသားပြောင်းလဲသွားမယ်ကျူးလွန်ခံရတဲ့အနေအထားသာပြောင်းလဲသွားမယ်ကျူးလွန်သူကတသမတ်တည်းရှိနေမျိုးပေါ့အဲဆိုတော့ကျူးလွန်သူဆောင်ရွက်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကိုယ်တိုင်ဆောင်ရွက်နေတယ်ဆိုလို့ရှိရင်ကျူးလွန်သူနဲ့ကျွန်တော်တို့နဲ့ရိုဟင်ဂျာပဲဖြစ်ဖြစ်စစ်တပ်နဲ့သွားပူးပေါင်းရင်စစ်တပ်နဲ့အလားတူတန်တူတဲ့ဟိုပါပဲဖြစ်သွားမယ်တကယ်လို့ရခိုင်တွေကရိုဟင်ဂျာတွေပေါ်မှာအဲ့လိုဟိုပါပေါ့ဒုက္ခရချုပ်ပေါင်းမှုတွေတခြားသောဖိနစ်တိုက်ခိုက်မှုတွေကြံဖက်မှုတွေရှိခဲ့တယ်ရှိတယ်တော့လေအဲကုတော်လင်တိုက်ခိုက်နေတဲ့စုဖွဲ့နဲ့ကျွန်တော်တို့ကဘာမှသိချာနာမှာမဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်တို့ဒီဓမ္မကိုကြည်ုံကြည်တဲ့လူတွေဖြစ်တယ်ဓမ္မအတွက်တိုက်ပွဲဝင်နေတယ်ဒန်းတူညီမျှမှုအတွက်တိုက်ပွဲဝင်နေတယ်တရားမျှတမှုအတွက်တိုက်ပွဲဝင်နေတယ်ယုံကြည်တဲ့လူတွေဖြစ်ရင်နှစ်ဦးနှစ်ဖက်မှာအဲ့ဒီဟာကိုတရုတ်ဖျားနိုင်သူတို့ကိုယ့်ရဲ့သဘောထားယက်တိကျလုပ်ငန်းဆောင်တာဆောင်ရွက်မှုဒီဟာတွေအားလုံးကကိုယ့်ရဲ့ယက်တိကျနဲ့တစ်ချက်တည်းကြဖို့အရေးကြီးတယ်ပေါ့နော်တော့အခုလိုမျိုးဒီဖြစ်လာတဲ့ခါကျတော့အခြေအနေတွေကရှေ့လျှောက်ကောဘယ်လိုအခြေအနေတွေများဖြစ်ပေါ်လာနိုင်လဲခင်ဗျမကျေနပ်မှုတွေမုံတရားတွေရှိတယ်ဆိုတာကသူများဖန်တီးလို့ဖြစ်တာငကူကလေးကဒီရခိုင်တွေနဲ့ရိုဟင်ဂျာတွေအတူနေထိုင်ခဲ့တဲ့တပ်သေးတွေကတမန်ထောက်ထားတယ်ကျွန်တော်တို့မှအများကြီးရှိတဲ့ပြန်လည်မိကူမှုတွေအဲ့တော့ဒီထဲမှာအပြင်ပယောဂပါမလာရင်ရခိုင်ပြည်နယ်တောက်တွင်းမှာအာရကန်တွေမှာရှိနေတဲ့ပြည်သူတွေအားလုံးကြောင့်မှဟိုဒလူအကြောင်းတွေပေါ်လာစရာအကြောင်းမရှိဘူးအဲ့တော့ဒလူအကြောင်းတွေပေါ်လာအောင်လုပ်ပြီးအဲ့ဒီအကြောင်းတွေကိုအခြေခံပြီးတော့လူမျိုးစုတည်တည်ကြောင်းမှာဒီမုံထီမှုတွေမုံတရားတွေပေါ်လာအောင်လုပ်တာကစစ်ကောင်စီဖြစ်တဲ့ဒီနေ့လေတရားခံကအဓိကတရားခံကသူတို့ပဲဖြစ်ဒီခြေနေတွေကဒီအရင်တော့ကလိုမျိုးပေါ့နော်ဒီသူထွက်တန်ရမှုတွေမဖြစ်ပြိပခါတွေအတက်နိုင်ဆုံးမဖြစ်အောင်လို့ရိုဟင်ဂျာအတိုင်းဝိုင်းအနေနဲ့ရောဒီခြေနေကိုဘယ်လိုတုံ့ပြန်သင့်လဲနောက်တစ်ခါကျတော့ဒီရခိုင်အတိုင်းဝိုင်းကရောဘယ်လိုတုံ့ပြန်သင့်လဲအဓိကတော့ခွဲချမ်းစိတ်ပြမှုပေါ့အခြေအနေကိုကျွန်တော်တို့ကခွဲချမ်းစိတ်ပြလိုက်ရင်ဘသူကပါလဲဆိုတာ
အဒီတဲတဲကွဲကွဲမြင်ရလိမ့်မယ်ဒီဟာတွေရဲ့အရင်မြစ်ကဘယ်ကနေလာတယ်လဲနောက်ကလက်မဲတွေကပါဘယ်သူတွေလဲစသဖြင့်ပေါ့ဘယ်သူရဲ့အကျိုးစီးပွားလဲနိုင်ငံရေးရတော့လောက်စီးပွားရေးရတော့လောက်စိတ်ရေးရတော့လောက်ဘယ်သူကအကျိုးစီးပွားတွေမျှော်ကူးပြီးတော့ဒီဟာတွေလုပ်နေတယ်လဲဆိုတဲ့ဟာကအရှိမကျွန်တော်ပြောသလိုစစ်ကောင်စီဖြစ်တယ်အဲ့ဒီအတွက်စစ်ကောင်စီကိုကျွန်တော်တို့ကတော်လန်တိုက်ခိုက်တဲ့အချိန်မှာစစ်ကောင်စီကဘယ်တော့မှရင်ဂျာတို့ပေါ်မှာမကောင်းခဲ့ဘူးအဲ့တော့ဒီနေ့သူကထိနာနေချိန်မှာသူကောင်းလာမယ်ဆိုတာဒါဘယ်လို့မှဟိုဖြစ်နိုင်ကြလေမရှိတယ်လို့ယုံကြည်စရာလည်းမဟုတ်ဘူးအဲ့တော့တော်တော်သူအနပန်းလုံးနေရတဲ့တက်ရှင်ကိုသူ့ဟာသူမနေစူးစမ်းနေရတဲ့အချိန်မှာအဲသူတက်ဖို့စူးစမ်းခဲ့တဲ့မတီးဘဲနဲ့ကြံခဲ့တဲ့လူတွေကိုသူနဲ့တန်တူတူတိုက်ဖို့တူရဲ့အားရင်နဲ့တုံ့ပြန်စူးစမ်းတာကဒါအမတန်လူမဆန်တဲ့လုပ်ရဖြစ်ဖြစ်တယ်လို့အဲယုံမာတဲ့လုပ်ရလည်းဖြစ်တဲ့အရှက်မရှိတဲ့လုပ်ရလည်းဖြစ်တဲ့ဆိုတဲ့ဟာကိုကျွန်တော်ပြောချင်တယ်အဲ့ဒီအတွက်ရင်းကြတဲ့အနေနဲ့နိုင်ငံရေးအမြောင်မြင့်ရှိဖို့လိုတယ်အဲတနင်္ဂနွေလုံးကလူအပ်နေတဲ့လူကျင်နေတဲ့တန်တူညောင်းကို Federal Democracy အားလုံးပေါင်းတဲ့ Federal Democracy ပေါင်းရေးမှာအာဒီအတူတကွလက်တွဲပေါင်းဖို့လိုတယ်ပေါ့နော်အဲ့တော့ရခိုင်ပြည်ဘက်မှာလည်းပဲဒီအဲဒီနိုင်ငံရေးသူ့ရဲ့နိုင်ငံရေးပန်းနိုင်ကတော့တခြားနိုင်ငံရေးအုပ်စုတွေနဲ့ရှင်တော့နည်းနည်းအဲကွဲပြားခြားနိုင်တယ်ခြားနိုင်တယ်သို့တော်သူလူကျင်တာလည်းအဲဒါကျွန်တော်တို့နားလေတလောက်ကတော့သူလည်း Federal Democracy အားလုံးပေါင်းတဲ့ Federal Democracy ကိုကံကြမ္မာပူခွန်တီကွန်ကိုလိုချင်တဲ့အရာဖြစ်တဲ့ခါကျတော့ဒီလိုနိုင်ငံရေးရည်မှန်းချက်တွေအောင်မြင်ဖို့အတွက်ကျွန်တော်တို့ကဒေသတွင်းတည်ငြိမ်မှုအာဒီလူမျိုးစုတည်တည်ကြမှာရှိတဲ့ပฏิပက္ခတွေရှိမနေဘူးကအမတန်အရေးကြီးတယ်အဲနှုတ်မဟုတ်ဘူးဆိုလို့ရှိရင်ဒီကြားထဲမှာလာပြီးတော့အာပြောမယ်ဆိုလို့အရက်စကားနဲ့ပြောမယ်ဆိုလို့ရှိရင်ကလပန်ထိုးတဲ့အဲဒီစစ်ကောင်စီကပဲသူကြိုးမြတ်ရာသွန်းမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့စိတ်ခံစားချက်ကိုရှေ့တည်းမတင်ပဲနဲ့အဲတကယ်အမျိုးသားကျိုးစီးပွားလူမျိုးစုတည်တည်ရဲ့ကျိုးစီးပွားနောက်ပြီးတော့ဒန်တူညီညောင်မှုတရားမျှတမှုငြင်းချမ်းစွာသူရှင်တွင်နေထိုင်မှုဒီလူအခြေခံမှုတွေကိုအခြေခံပြီးတော့ကျွန်တော်တို့ကလက်တွဲဆောင်ရွက်ဖို့လိုတယ်ပေါ့အဲတပြိုင်တည်းမှာပေါ့ချင်းချင်းကြားမှာဒီဖြစ်ပေါ်နေတဲ့ဒီအကြမ်းဖက်မှုတွေကအာဘသူပင်ဘလူပဲတွေ့ထူမလုပ်ဖို့ရည်ကြည်တယ်လို့တစ်ဖက်ကလည်းအဲအားတာနေတဲ့အဲဘက်ကနေဒီအရက်သားပြည်သူတွေကိုထိခိုက်နစ်နာစေတဲ့လုပ်ရည်တွေဆိုရတဲ့လူခွင့်ချူပေါင်းမှုတွေမလုပ်ဖို့ရည်ကြည်တယ်အဲ့တော့ပฏิပက္ခဖြစ်နေတဲ့အချိန်မှာဘသူပင်ဖြစ်ဖြစ်အဲဒီလက်နက်ကင်အဖွဲ့အစည်းတွေဒီထဲမှာပါဝင်ပတ်သက်နေတဲ့လူတွေကနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုလေစာလိုက်နာဖို့လိုတယ်ဆိုတော့အဲ့ဒီလူသားချင်းစာနာထောက်ထားမှုဥပဒေမှာဒီအရက်သားပြည်သူတွေကိုဟိုစစ်မှတ်ကာကွယ်ပေးဖို့ဆိုတာလည်းပါတယ်ပေါ့နော်ဆိုတော့ International Humanitarian Law ရဲ့နေတာကတကယ်လို့အဲ့လိုတောင်မဆောင်ရွက်ဘူးဆိုလို့ရှိရင်စစ်ကောင်စီကတော့သူ့မှာရှက်မရှိဘူးသူဒါကိုလေစားလိုက်မှန်းဘူးသူအဲ့ဒီအတွက်လည်းသူဒီကမ္ဘာတအမြင့်ဆုံးတရားရုံးမှာရောဒီနိုင်ငံတကာရဲဆုံးမှုခွင့်ရုံးမှာရောသူအာဒီစုံစမ်းစစ်ဆေးမှုတွေခံနေရတဲ့တပတ်ကလည်းတရားရင်ဆိုင်နေရတဲ့အရှိန်ဆိုတော့ဒီလိုကျွန်တော်တို့ရဲ့ရည်တည်ချက်တွေကလှုပ်ဆောင်ချက်တွေမာယွင်းခဲ့သရှိတဲ့ခါကျတော့အဲတချင်တစ်ခါကျရင်လည်းတောင်းခံဖို့လိုနေမယ်ဒီဟာတွေအဲ့ဒီအတွက်ကျွန်တော်တို့ကရည်တည်ချက်မှန်ကန်ဖို့လိုတယ်လှုပ်ရက်တွေလည်းမှန်ကန်ဖို့လိုတယ်သို့သောဘယ်သူမှကဒီမိုးပေါ်ကကျလာတဲ့အနတနာသမီးတွေမဟုတ်တဲ့အတွက်ကြောင့်မလို့ပြစ်အနာစာကတော့အနေနဲ့များကတော့နှုတ်နှစ်ဖက်မှာရှိကောင်းရှိလိမ့်မယ်သို့တော့ဒီလိုအမမျိုးကိုနောက်ထပ်အမမျိုးမဖြစ်အောင်ကျွန်တော်တို့ကဒီနောက်ပြီးတော့ဒီဖြစ်ခဲ့တဲ့ဖြစ်ပျော်ဟိုဟာဒီအားလုံးကိုဟိုကျွန်တော်တင်မုန်းချေခိုင်းတာလည်းမဟုတ်ဘူးเนาะဒီရန်နေရာတွေကတော့ဒီအာရာတင်ရိုက်တဲ့တရားများတောင်းမှုကိုသက်ဆိုင်တဲ့အဲဒီလူမျိုးစုတည်တည်မှာအာကျူးလွန်ခံရတဲ့လူတွေကလည်းကြားရမှာပေါ့လေဆိုတော့ဒါဒီလူမျိုးဘာသာမျိုးကျွန်တော်ပြောလို့ချင်းဖြစ်ပါတယ်เนาะကျေးဇူးတင်ပါတယ်